Okay အားလုံးမင်္ဂလာပါကျွန်တော်အနေနဲ့ကိုယ့်တငယ်ချင်းတွေမှာလည်း Facebook တွေ hack ခံရတဲ့ຢာတွေရှိတဲ့ခါကြတော့ဗောနော်ကျွန်တော်အနေနဲ့အဓိကပြောပြသွားခြင်းတဲ့အကြောင်းအရာလေးတချို့ရှိတယ်အဓိကကျွန်တော်ပြောချင်တဲ့အကြောင်းကဒီကိုယ့်ရဲ့ Facebook ကိုချိတ်ဆက်ထားတဲ့ Gmail account တွေ phone number တွေကိုတခြားသူကိုသွားပေးမိတာကဒါမှားတယ်ဗောနော်အဲ့ခါကြောင့်မလို့လွယ်လွယ်နဲ့မပေးမိဖို့ကျွန်တော်ပြောချင်တယ်ပြီးရင်ကိုယ့်အနေနဲ့လည်းဒီကိုယ့်ရဲ့ Facebook မှာတခြားသူတွေဗောနော်တခြားသူတွေဖြစ်စေကိုယ့်ရဲ့တငယ်ချင်းတွေဖြစ်စေအလွယ်တကူကိုယ့်ရဲ့ Gmail ကိုလွယ်လွယ်နဲ့ Gmail နဲ့ phone number ကိုလွယ်လွယ်နဲ့ကြည့်လို့မရအောင်ကျွန်တော်တို့ဘယ်လိုလုပ်သွားမလဲဆိုတာကိုကျွန်တော်ပြောပြသွားပေးမှာဖြစ်တယ်။ဟုတ်ပြီကျွန်တော်တို့စလိုက်ကြအောင်ဒီမှာဆိုတော့ဒါကျွန်တော်ပုံမှန်သုံးနေကြပါတော့ဗီဒီယိုရှင်းပြဖို့အတွက်သုံးနေကြ account တစ်ခုပေါ့နော်ဒီနေရာမှာဆိုတော့ဒီမှာကျွန်တော် highlight ပြထားတယ်အဆက်ဒီမြင်းချောင်း၃ချောင်းရှိတယ်မြင်းချောင်း၃ချောင်းကိုနှိပ်လိုက်ပါအဲ့ဒါပြီးတော့ကျွန်တော်တို့အောက်ဘက်ကိုသွားမယ်ဒီနေရာမှာအောက်ဘက်ကိုကျွန်တော်တို့သွားတဲ့ခါကျရင်ဒီမှာ setting and privacy ဆိုတာရှိတယ်setting and privacy ကိုနှိပ်လိုက်ပါပြီးရင်ဒီမှာ setting ဆိုတာရှိတယ်ဘာလို့ကျွန်တော် highlight ပြထားတယ်ဒီလိုကိုကမြန်မာလိုသုံးတဲ့သူဆိုရင်လည်းကျွန်တော်နှိပ်တဲ့နေရာကိုဒါနှိပ်လိုက်ပါသူကနေရာကတော့အတူတူပဲစလုံးပဲပြောင်းသွားတာဖြစ်တယ်ဒီမှာကျွန်တော် highlight ပြထားတယ်အဲ့နေရာကိုနှိပ်လိုက်ပါပြီးရင်တော့ဒီအပေါ်ဘက်မှာ META meta ဆိုတာရှိတယ်အဲ့ဒီအောက်ဘက်ကနေတဖြည်းဖြည်းဆင်းကြည့်လိုက်မယ်ဒီမှာ personal details ပေါ့နော်ဒီနေရာမှာတော့ကျွန်တော် highlight ပြလို့မရဘူးပြင်နေတယ်ဟုတ်ပြီဒီနေရာမှာဆိုကျွန်တော်တို့အခုဒီမှာလှုပ်နေတဲ့နေရာပေါ့နော်ဒီနေရာလှုပ်နေတဲ့နေရာကိုကျွန်တော်ကဒီအကွက်ကိုကျွန်တော်ကဖိနှိပ်လိုက်မယ်အဲ့ဒါပြီးပြီဆိုတော့အောက်ဘက်မှာကျွန်တော်ဒီမှာဆိုရင်ကျွန်တော်ဖိပြတာနော် personal detail ဆိုတာလှုပ်နေတယ်အဲ့ဒီနေရာကိုကျွန်တော်ကတစ်ချက်နှိပ်လိုက်မယ်အဲ့ဒါပြီးပြီဆိုတော့ဒီမှာ contact info မှာဒီ Gmail ရှိတယ်ပေါ့နော်မောင်ကျွန်တော်ပါပေါ့20235518gmail.com ဆိုရှိတယ်အဲ့ဒီနေရာကိုနှိပ်လိုက်ပါအဲ့ဒါပြီးရင်မိတ်ဆွေတို့အနေနဲ့ကကိုယ့်ရဲ့ Gmail ပေါ်လိုက်မယ်နော်ကိုယ့်ရဲ့ Gmail ပေါ်ကိုယ့်ရဲ့ Gmail ကိုနှိပ်ပါပြီးရင်တော့ဒီမှာ Facebook ဒီအပေါ်မှာပဲ delete email ကိုမနှိပ်နဲ့နော် delete email ကိုနှိပ်ဟို email ပြတ်သွားလိမ့်မယ်နော်အဲ့မှာဆိုတော့ဒီ Facebook ကိုပဲဆက်နှိပ်ပါဒီမှာဆိုတော့ကျွန်တော်တို့ကဒီမှာ visibility ပေါ့နော်မြင်ဒီတွေ့ပြီးမြင်ရတဲ့အကြောင်းအရာကဒီမှာ public ဖြစ်နေတယ် public ဆိုတာကကျွန်တော်တို့ကဒီမှာဆိုတော့ public ဖြစ်နေတယ်ပေါ့နော် public ဆိုရင်ကျွန်တော်တို့ကတငယ်ချင်းဖြစ်တဲ့သူရောတငယ်ချင်းမဖြစ်တဲ့သူရောကိုယ့်ရဲ့ profile ထဲဝင်ပြီး about ကနေကိုယ့်ရဲ့ Gmail ရော phone number ကိုလက်မြင်ရမှာဖြစ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကဘယ်သူမှကိုမမြင်စေချင်ဘူးအဲ့ခါကျကျွန်တော်တို့ change visibility on Facebook ကိုနှိပ်မယ်ဒီမှာကျွန်တော်ပြထားတယ်ပေါ့နော်အဲ့ဒီအောင်နှိပ်လိုက်ပါအဲ့ဒါပြီးပြီဆိုတော့ကျွန်တော်တို့ကဒီမှာ only me ကိုရွေးပေးပါ friends ကိုရွေးရင်တငယ်ချင်းတွေကမြင်ရမှာဖြစ်တယ် public ရွေးရင်တခြားလူတွေမြင်ရမှာဖြစ်တယ်ကျွန်တော် only me ကိုရွေးလိုက်ပါဗောနော် only me ကိုရွေးပြီးရင်ကျွန်တော်အနောက်တစ်ချက်ကိုပြန်ဆုပ်လိုက်ပါပြီးရင်ဒီကိုယ့်ရဲ့ Facebook ကိုဘာနော်ဒီမမောင်ကျော်ဆိုတဲ့ဒီ Facebook ပေါ့နော်မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ Facebook နာမည်ပေါ်လိုက်မယ်အဲ့ဒါကိုပြန်နှိပ်လိုက်ပါအဲ့မှာဆိုတော့ only me ဖြစ်နေပြီဘာနော်အဲ့ဆိုတော့ကျွန်တော်တို့ကကိုယ့်ရဲ့ Gmail ဖြစ်စေ phone number ဖြစ်စေအလွယ်တကူမြင်လို့မရတော့ဘူးအလွယ်တကူမြင်လို့မရတော့တကယ်လို့မိတ်ဆွေတို့အနေနဲ့ phone number ရှိရဆိုရင် phone number ကိုလည်းနှိပ်ပြီးတော့တစ်ဆင့်ဒီလိုပဲ only me ပြောင်းလိုက်ပါနော် only me ဆိုတော့ကိုယ်ပဲမြင်ရမှာတခြားလူမမြင်အောင်အခုကျွန်တော်တို့ကဒီမှာ phone number မရှိတဲ့အတွက်ကျွန်တော် Gmail ကိုထည့်ထားတာဖြစ်တယ် Gmail ကိုပဲကျွန်တော်ကဒီ only me လောက်တဲ့ပုံစံတခြားသူတွေမမြင်အောင်ကျွန်တော်လုပ်ပြထားတာဖြစ်တယ်ကိုကပိတ်ထားတယ်ဒါပေမဲ့တခြားသူကလာတောင်းလို့ကိုက screenshot ရိုက်ပြီးတော့ပို့တယ်ဆိုရင်တော့ဒါတော့မတက်နိုင်ဘူးပေါ့နော်အားကြောင့်မို့လို့ကိုအနေနဲ့ကဖြစ်နိုင်တယ်ဆိုရင်ဒီ Facebook နဲ့ချိန်ထားတဲ့ Gmail တွေ phone number တွေကိုလွယ်နဲ့သူများကိုမပေးပါနဲ့ပေါ့နော်အဲ့ဆိုရင်တော့ကိုအဟက်ခံရတဲ့အခြေအနေကနေပေါ့နော်အများကြီးကောက်ွယ်ပေးနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ဗီဒီယိုကဒီလောက်ပါပဲပေါ့နော်အဓိကတော့ကျွန်တော်တို့ဒီလွယ်နဲ့ကိုယ့်ရဲ့ Facebook နဲ့ချိန်ထားတဲ့ Gmail တွေကိုတွားပြီးသူများကိုတွားပေးမိရပေါ့နော်တချို့ကြတော့လည်းမပေးပေမဲ့ဒီကိုယ့်ရဲ့ personal detail မှာပေါ့နော်ကိုတာအချက်လက်နေရာမှာသူက public နေနဲ့တွားချပြထားတဲ့အတွက်သူများအလွယ်တကူဝင်ပြီးတော့ကိုယ့်ရဲ့ Facebook ကို Gmail ကို hack တယ်ပြီးရင် Facebook ကိုလမ်းပြီးပြန် hack တာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ဒီနည်းအားဖြင့်ကျွန်တော်တို့ကိုယ့်ရဲ့ phone number တွေ Gmail တွေကိုသူတို့ပါလွယ်လွယ်နဲ့မမြင်ရအောင်ပိတ်ထားခြင်းအပြင်ကျွန်တော်တို့ပေါ့နော်ကိုယ့်ရဲ့ Facebook account hack ခံရခြင်းတွေကာကွယ်ဖို့ရအားပေးချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်